ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ motivation inspiration နဲ့ life အကြောင်းတွေကိုအမြဲပြောပြပေးနေတဲ့ channel လေးကနေနောက်တစ်ခါပြန်လဲကြိုဆိုလိုက်ပါတယ်စိတ်ခွန်အားကိုမြင့်တင်ပေးပြီးတော့စီးပွားရေးစီမံခန့်ခွဲမှုနဲ့ဘဝပြဿနာတွေကိုဖြေရှင်းပေးမဲ့ video လေးတွေအမြဲတင်ပေးနေရကြောင်းကျွန်တော်တို့ channel လေးကို like and share subscribe လုပ်ပေးထားကြပါဦးနော်ကျွန်တော်ကတော့တင်ဆက်သူအောင်တက်လိမ့်မယ်ဖြစ်ပါတယ်ဒီကနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့အမေရိကမှာဂျပန်သားဆူရှီရောင်းရင်းနဲ့မီလီယနာဖြစ်သွားတဲ့မြန်မာလူမျိုးဆိုတဲ့အကြောင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံသားဖိလစ်မောင်အမည်ရင်းမောင်ဖုံးလင်က1989ခုနှစ်မှာအိတ်ကတ်ထဲမှာအမေရိကန်ဒေါ်လာ73ဒေါ်လာပဲပါပြီးတော့အမေရိကန်နိုင်ငံကိုရောက်သွားခဲ့ပါတယ်။အဲဒီကိုရောက်ခါစားမှာသူဟာကျုံရအလုပ်တွေလုပ်ရင်းနဲ့ဘဝကိုခက်ခက်ခဲခဲရုန်းကန်ခဲ့ရပါတယ်။နေရာနေရာမရှိလို့တငယ်ချင်းရဲ့ကားထဲမှာတပတ်လောက်အများအိတ်ခဲ့ရပါတယ်။ဂျပန်သားဆူရှီလုပ်နည်းကိုတပတ်နဲ့အတက်သင်ယူခဲ့ပါတယ်။နောက်ပိုင်းမှာအမေရိကန်နိုင်ငံအနှံ့မှာဆူရှီဆိုင်တွေဖွင့်ရင်းနဲ့အရန်အောင်မြင်လာခဲ့ပါတယ်။2011ခုနှစ်မှာတော့အမေရိကန်သမ္မတအိုဘားမားကအင်ဖြူရော်ကိုဖိတ်ခေါ်ပြီးတော့ချီကျူးဂုဏ်ပြုခံရတဲ့စီးပွားရေးလုပ်ငန်းရှင်တွေထဲမှာသူပါဝင်ခဲ့ပါတယ်။သူ့ကိုဖိတ်ခေါ်ဂုဏ်ပြုခံရတဲ့အကြောင်းကတော့အမေရိကန်နိုင်ငံစီးပွားရေးကျဆင်းနေချိန်မှာသူ့ကုမ္ပဏီကအမေရိကန်နိုင်ငံသားများစွာကိုအလုပ်ပေးထားနိုင်ခဲ့လို့ပါတဲ့။သူဟာအခုဆိုရင်တော့အမေရိကန်မှာမီလီယနာတစ်ထည်တစ်ယောက်ဖြစ်နေပါပြီ။ဒါပေမဲ့သူဟာအောင်မြင်မှုကိုလွယ်လွယ်ကူကူနဲ့ရခဲ့တာမဟုတ်ပါဘူး။သူဘလို့ခက်ခက်ခဲခဲကြိုးစားခဲ့ရတယ်ဆိုတာကိုသိရအောင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ရအောင်နော်ဖိလစ်မောင်ရဲ့အဖိုးအဖွားတွေကတရုတ်ပြည်မာကြီးကပါသူတို့ကဒုတိယကမ္ဘာစစ်ကြီးမဖြစ်ခင်မှာရေကြီးရာမျက်နှာရှာရင်းနဲ့မြန်မာပြည်မှာလာရောက်အခြေချနေထိုင်ခဲ့ပါတယ်သူ့အဖေနဲ့အမေကမြန်မာပြည်မှာမွေးဖွားတဲ့သူတွေဖြစ်ပါတယ်အဖေကအစည်းအဝေးလုပ်ငန်းလုပ်ပေမဲ့ရရဆဆပါပဲဒါကြောင့်ဖိလစ်တို့မောင်နှမ6ယောက်ဟာငွေစင်ကလေးကစင်စင်ရဲရဲချွတ်ချွတ်တက်တက်နဲ့နေခဲ့ရပါတယ်ဖိလစ်နဲ့သူ့အကူကကြောင်းစင်းလိုအိမ်ပြန်ရောက်တာနဲ့သူ့အဖေရဲ့ဝက်ခေါက်ကင်လောက်တာကိုဝိုင်းပြီးတော့အကူပေးရပါတယ်။သူတို့ညီအကူကကြောင်းစင်းလိုအိမ်ပြန်မှာဈေးကိုဝင်ပြီးတော့ဝက်ခေါက်တွေဝယ်တယ်။အိမ်ရောက်တာနဲ့ဝက်ခေါက်ကဝက်မွေးတွေကိုစားကနာနဲ့တချောင်းချင်းစီဆွဲနှုတ်ကြပါတယ်။တခါတလေသူတို့ဟာညနေသကောင်ထိတောင်အလုပ်လုပ်ကြရပါတယ်။ဖိလစ်ဟာအဲ့ဒီစင်းရဲပင်ပန်းမှုကိုဘဝပေးသင်ခန်းစာတစ်ခုလို့အမှတ်ယူလိုက်ပါတယ်။စင်းရဲရင်ဒီလိုပဲပင်ပင်မမှန်လောက်ကင်စားရပါလားဆိုတဲ့အသည့်ကိုငငယ်ရွယ်ရွယ်နဲ့ရလိုက်ပါတယ်။သူ့မှာပျော်ရွှင်စရာကောင်းတဲ့ကလေးဘဝဆိုတာမရှိခဲ့ပါဘူး။ကျောင်းကိုသွားတယ်။ကျောင်းကပြန်လို့အိမ်ပြန်ရောက်ရင်ကျောင်းပိတ်ရက်တွေမှာအဖေရဲ့ဝက်ခေါက်ကင်လောက်တာတွေကိုဝိုင်းကူပေးရတယ်။ဒီလိုနဲ့ပဲသူ့ရဲ့ကလေးဘဝကအကုန်ဆုံးသွားခဲ့ပါတယ်။နေ့တိုင်းပင်ပင်မမှန်လှုပ်ရလွန်းလို့ဆင်းရဲတဲ့ဘဝကနေလွတ်မြောက်နေခြင်းခဲ့တယ်။ဆင်းရဲတွင်ကလွတ်မြောက်ဖို့အတွက်ပညာတတ်အောင်ကြိုးစားမယ်လို့သူဆုံးဖြတ်လိုက်တယ်။သူ့အဖေဟာနိုင်ငံခြားဟောလိဝုဒ်ဇာတ်ကားတွေကိုအရန်ကြိုက်ပါတယ်။သူရုပ်ရှင်သွားကြည့်ရင်ဖိလစ်ကိုအမြဲခေါ်သွားလိမ့်ရှိရဲ့ဗျ။ဖိလစ်ဟာအဲ့ဒီရုပ်ရှင်ကားတွေကသူရဲ့ကောင်းစွန့်စားသူတွေစင်းရဲတဲ့ဘဝကနေအောင်မြင်ကြီးပွားသွားသူတွေကိုအားကျနေခဲ့ပြီးတော့စင်းရဲတွေကလွတ်မြောက်ခြင်းစိတ်တစ်နေ့တခြားပြင်းပြလာခဲ့ပါတယ်။သူဟာအเจ้าမှာစာအရန်ကြိုးစားလို့စာမေးပွဲတွေမှာအမြင်နဲ့ထိတ်ဆုံးဆင့်ကနေအောင်လို့ရှိတယ်။နောက်ပြီးညမအိတ်ခင်မှာနာမည်ကြီးအင်္ဂလိပ်ဝတ္ထုရှည်ကြီးတွေကိုဖတ်ပါတယ်။တိတ်နားမလည်ပေမဲ့ကြိုးစားပြီးတော့ဖတ်တယ်။မသိတဲ့စလုံးတွေရဲ့အတိတ်တွေကိုအင်္ဂလိပ်မြန်မာအပိဓာန်မှာရှာကြည့်တယ်။အင်္ဂလိပ်စာတိုးတက်ဖို့ကိုသူ့ဘာသူကြိုးစားလေ့လာခဲ့ပါတယ်။နောက်ပြီး Dale Carnegie ရေးတဲ့ How to Win Friends and Influence People စာအုပ်ကိုအပြည့်အမြဲအလှန်လှန်ဖတ်ပြီးတော့လူတွေနဲ့ဆက်ဆံရေးမှာလက်တွေ့စမ်းသုံးကြည့်ပါတယ်။ဒီလိုနဲ့ Felix ကအစဲတန်းကိုဂုံနူးနဲ့အောင်မြင်ခဲ့ပါတယ်။ဆရာ online တက်ဖို့အမှတ်မိတာနဲ့ရန်ကုန်စီးတက်ကတူကိုတက်ပါတယ်။ပထမနေ့အတန်းစားတက်လို့3လအကြာမှာတော့သူမိဘတွေကနိုင်ငံခြားသား FRC ဖြစ်လို့ဆိုပြီးတော့ကျောင်းဆက်တက်ခွင့်မရတော့ပါဘူး။အဲဒီခေတ်ကအစိုးရကနိုင်ငံခြားသားသွေးနှောသူတွေကိုဆရာဝန် engineer စတဲ့တမွေးဝမ်းကြောင်းတက်ကတူတွေမှာတက်ရောက်ပညာသင်ယူခွင့်မပေးပါဘူး။သူတို့ဟာရိုးရိုးမေဂျာဘာသာရပ်တွေကိုပဲသင်ယူခွင့်ရှိပါတယ်။ဖိလစ်ကဒီကိစ္စနဲ့ပတ်သက်လို့အခုလိုပြောပြပါရယ်။ကျွန်တော်မိဘတွေရောကျွန်တော်တို့မောင်နှမတွေအားလုံးရောမြန်မာနိုင်ငံမှာပဲမွေးဖွားကြီးပင်လာခဲ့တာပါ။ဒါပေမဲ့အစိုးရကျွန်တော်တို့နိုင်ငံသားမပေးဘဲနဲ့နိုင်ငံခြားသားလို့ပဲသတ်မှတ်ခဲ့ပါရယ်။သူဟာစေတက်ကတူမတက်ရတာကြောင့်ရန်ကုန်ဝိဇာနဲ့တိပ်ပံတက်ကတူမှာဓာတုပိဒဘာသာရပ်ကိုပြောင်းလဲသင်ယူခဲ့ပါရယ်။ရန်ကုန်ဝိဇာနဲ့သိပ်ပံတက်ကတူကနေ1989ခုနှစ်မှာဓာတုဗေဒဘာသာနဲ့သိပ်ပံပွဲရခဲ့တယ်။ပွဲရပြီးမကြခင်မှာပဲထိုင်ဝမ်ကတက်ကတူတစ်ခုကိုကျောင်းတက်ခွင့်ရဖို့လျှောက်လိုက်ပါတယ်။တက်ရောက်ခွင့်လည်းရသလိုပညာသင်စကောလာရှစ်စုကိုပါရလိုက်ပါတယ်။ဒါကြောင့်ထိုင်ဝမ်ကိုထွက်သွားပြီးတော့ကျောင်းသွားတတ်ပါတယ်။ဒါပေမဲ့သူဟာတရုတ်စာမှာအားနည်းတာကြောင့်စာမလိုက်နိုင်ပါဘူး။မြန်မာပြည်ပြန်ရင်လည်းစီးပွားရေးလှုပ်ရှားလို့အဆင်ပြေမှာမဟုတ်ဘူးလို့သိလိုက်ပါတယ်။ဒါကြောင့်မြန်မာပြည်ကိုမပြောင်းတော့ဘူးလို့လည်းဆုံးဖြတ်လိုက်တယ်။ထိုင်ဝမ်ကနေအမေရိကန်ပြည်ဝင်ခွင့်ဗီဇာကိုသူလျှောက်လိုက်တယ်ဗီဇာကျလာတယ်ဒါပေမဲ့အမေရိကန်နိုင်ငံကိုသွားဖို့သူစုထားတဲ့ပတ်စံကလင်းရင်လက်မှတ်ဖို့မပြည့်လို့သူမိဘတွေနဲ့တကယ်ချင်းနေစီကပတ်စံချီးငှားပြီးတော့လင်းရင်လက်မှတ်ဝယ်လိုက်ပါတယ်
1992년에 သူ့ရဲ့နာမည်ကိုအမေရိကန်လူမျိုးတွေကခေါ်ရခက်နေကြအောင်သူ့ကိုဖီလစ်မောင်လို့အမည်ပေးလိုက်တယ်။ရောက်ခါစားဆိုတော့သူ့မှာအသိမိတ်စုလည်းမရှိဘူး။တိတ်မကြခင်မှာရန်ကုန်တက္ကသိုလ်တက်ခဲ့စဉ်တုန်းကတီကျွမ်းခင်မင်ခဲ့တဲ့အတန်းပေါ်တယောက်နဲ့သူဆက်သွယ်ရလိုက်တယ်။အဲဒီလူကလော့စ်အန်ဂျလိစ်တက္ကသိုလ်မှာကျောင်းတက်နေတာပါ။သူကနေစရာမရှိတဲ့ဖီလစ်ကိုတနာပြီးတော့သူ့ရဲ့အဆောင်ခန်းမ
sin ya ya song a chain ma lu tu bian pyo pya de da ba mae tu wa a ri khat khe ri go chan nya khan myo yin sai bo sait pai phyat tha de ma cha kin tu a the chout de sat yon ta khu ma awa sa thout de go a tin cha lu bi ya de a lu kle ya lo a khan chin ta khu ma nga nei lai de naw do dat si sai ma nya bai si phit ga yi si a lu lu de nya bai lu lu do nei kin mai ma tu twa english sa go pu bi lo li la bo a chain ya ba de tu sa au de go ya da law phat de si wa yin ne sai ne sa au de go pu bi lo phat phit de donald trump အခု American သမ္မတရွေးကောက်ပွဲဝင်နေတဲ့ billionaire တထည်ကြီး Donald Trump ရဲ့အကြောင်းနဲ့သူ့ရဲ့အိမ်မြေလုပ်ငန်းတွေကနေကြီးပွားချမ်းသာလာတဲ့အကြောင်းတွေကိုဖတ်ရင်းနဲ့သူအားကျလာတယ်။ Los Angeles မြို့ကလှပတဲ့တိုက်အိမ်တိုက်ခန်းတွေကိုကြည့်ရင်းနဲ့တနေ့ကျရင်အဲ့လိုအိမ်မျိုးမှာနေနိုင်ရမယ်လို့သူကစိတ်ကူးရင်နေလိုက်တယ်။ချမ်းသာအောင်အိမ်မြေဝင်ရောက်လို့နေကောင်းမလားလို့လည်းသူစိတ်ကူးမိတယ်။ဒါကြောင့်အိမ်မြေဝင်ရောက်လို့နေနဲ့ license သင်တန်းကိုသွားတက်တယ်ဗျ။license ရလို့တကယ်လဲအလုပ်လဲစလို့ရောသူစိတ်မပါတော့ အဲ့လို ဖြစ်သွားရတာက သူ မှာ ရောင်းဝယ် လုပ်စရာအသိမိတ်ဆွေမရှိတာရဲ့ အင်္ဂလိပ် စကားကို တော်တော်လတ်လတ် ချက်ချက်ချာချာ မပြောတတ်တာရဲ့အကြောင်းပါ နောက်တစ်ချက်ကလည်း ဒီလုပ်ငန်းနဲ့ သူ ကြီးပွားမှာ မဟုတ်ဘူး ဆိုတာကို သူ စိတ်ထဲကနေ အလိုလို သိနေရဲ့ အဲ့ဒီအချိန် 1992 ခုနှစ်မှာ အမေရိကန် နိုင်ငံရဲ့ စီးပွားရေးက ကျဆင်းနေရာကြောင်း လူတွေက အိမ်နေမြေတွေဝယ်ဖို့ကို လည်း မစင်စားကြပါဘူး သူက ဘာကို စိတ်ဝင်စားသလဲ ဆိုတာကို ခေါင်းအေးအေးထားပြီးတော့ စဉ်းစားတယ် အဲ့ဒီမှာ သူ တကယ် လုပ်ချင်နေတာက အစားအသောက်ရောင်းတဲ့ လုပ်ငန်း ဆိုတာကို သူ သိလိုက်တယ် ဒါပေမဲ့ तू ကတခါမှအစားအသောက်ရောင်းတာမျိုးလဲမလုပ်ဘူးပါဘူးငယ်စဉ်ကတော့သူ့အဖေဝက်ခောက်กินလောက်တာကိုဝိုင်းပြီးတော့အကူပေးခဲ့တာတော့ရှိရပါဘူးအစားအသောက်ရောင်းဖို့ဒီအချိန်ကအခွင့်ကောင်းပဲလို့ तू ကထင်လိုက်တယ်အမေရိကန်လူမျိုးတွေကအစားအရန်စားကြတာတွေမဟုတ်လို့အစားအသောက်လုပ်ငန်းလုပ်ရင်ဘယ်တော့မှမရှုံးဘူးလို့လည်း तू တွတ်မိရဲ့လीအမေရိကန်မှာဂျပန်စာဆူရှီဆိုင်တွေကလည်းတနေ့တခြားများလာတယ် ဆူရှီဆိုင်ဖွင့်ပြီးတော့ရောင်းဖို့စိတ်ကူးလိုက်တယ်ဒါပေမဲ့သူကဆူရှီကိုမစားဘူးပါဘူးဒါကြောင့်ဆိုင်တစ်ဆိုင်ကိုသွားပြီးတော့ဆူရှီကိုသွားစားကြည့်တယ်ဆူရှီရတာကိုကြိုက်သွားတယ်လို့ဆူရှီဆိုင်ရဲ့အပြင်စင်ကိုလည်းသူသဘောကျသွားတယ်အဲ့ဒီတော့သူစဉ်းစားရတယ်လမ်းဘေးမှာဆူရှီဆိုင်ဖွင့်ပြီးရောင်းမယ်ဆိုရင်ဆိုင်ခန်းကားကအရန်စေးကြီးမယ်အဝတ်အထည်နဲ့လူသုံးကုန်ပစ္စည်းတွေရ
ခင်းချင်းပြင်ဆင်ရမယ်ဆိုတာလည်းသူမသိဘူး။ဒါပေမဲ့စိတ်အားထက်သန်နေတဲ့ဖီလစ်ကလိုလင်ကျန်ဆနီလန်ယာဆိုတဲ့ဆောင်းမုတ်တိုင်းနီလန်ရှာပါတော့တယ်။ဂျပန်နိုင်ငံမှာဆူရှိကိုကျွမ်းကျင်စွာလုပ်နိုင်တဲ့စပ်ဖို့မှုတစ်ယောက်ဖြစ်ဖို့နှစ်ပေါင်းများစွာသင်ယူလေ့ကျင့်ရပါတယ်။ထမင်းချက်တာနဲ့အသီးအွက်လှီးဖြတ်တာကိုပဲနှစ်ချီပြီးတော့လေ့ကျင့်ရပါတယ်။ဖီလစ်အတွက်ဒီလောက်အချိန်နဲ့အများကြီးပေးပြီးတော့မတင်နိုင်ပါဘူး။ဒါကြောင့်မြန်မြန်တက်မဲ့နီလန်ကိုသူရှာတယ်။အမေရိကန်နိုင်ငံကမြို့တစ်မြို့မှာ AFC ဆူရှိဆိုင်တွေဖွင့်ထားတဲ့တထေးကြီးရန်ချိုကိုသွားတွေ့ပြီးတော့သူနေတဲ့ Los Angeles မှာဆူရှိဆိုင်ဖွင့်ခွင့်သူတောင်းတယ်။ရတဲ့အမြတ်ကိုခွဲပေးမယ်ပေါ့။ तू ကရန်ချိုကိုကျွန်တော်အခုဆိုင်တော့ဖက်မိဖို့ကံကနေလိုအပ်တာတွေကိုအကုန်လုံးလုပ်ပေးပါမယ်။လောက်ခပေးစရာမလိုပါဘူး။ဆူရှိလုံးကြီးတက်ဖို့ကျွန်တော်ကိုအချိန်တစ်ဖက်ပဲပေးပါ။တစ်ဖက်အတွင်းကျွန်တော်တက်အောင်လုပ်ပါမယ်လို့ तू ကပြောတယ်။တတိကြီးကလည်းသူ့ရဲ့ဆရာထက်သန်မှုကိုသဘောကျပြီးတော့ဆူရှိဆိုင်ကိုဖွင့်ဝင်ပေးလိုက်ပါတယ်။အဲ့ဒီတစ်ဖက်အတွင်းမှာဖီလစ်ကရသလောက်အပြင်းထန်လိလာတဲ့နေမအိမ်ညမအိမ်ကိုလိလာတယ်။အရန်ကိုပင်မန်းပါတယ်။ဒါပေမဲ့ငွေစင်ကဝက်ခောက်ကဝက်မွေးတွေကိုတချောင်းချင်းစီအကြကြီးနှုတ်ရတာတော့မပင်မန်းပါဘူးလို့သူ့ကိုယ်သူပြောရင်းနဲ့စိတ်ဖြေတယ်။သူကကျွန်တော်အတိအကထားလေးလာတာကလာစားသူတွေကိုဘလို့ဆက်ဆံတယ်ဘလို့ဝန်ဆောင်မှုပေးမယ်ဆိုတာကိုပါလုပ်ငန်းလုပ်တယ်ဆိုတာကတကယ်တမ်းကပစ္စည်းရောင်းတာထက်ဝန်ဆောင်မှုပေးတာကအဓိကပိုကျပါတယ်ဒီစကားကလုပ်ငန်းလုပ်နေသူတွေအတွက်တော့မှတ်သားစရာပါလာနေငယ်အကြမှာဖီလစ်ကဖလော်ရီဒါပြည်နယ်အော်လန်ဒိုမြို့မှာ AFC လက်အောက်ခံဆူရှိဆိုင်နေစဖွင့်တယ်
တဖြည်းဖြည်းနဲ့သူကငွေကြီးချမ်းသာတဲ့တထေးချို့နဲ့ရင်းနှီးတဲ့မိတ်ဆွေတွေဖြစ်သွားကြတယ်။အဲ့ဒီလူတွေကသူတို့ကိုယ်ပိုင်ဆူရှိဆိုင်ဖွင့်မှုကိုတိုက်တွန်းတယ်။သူတို့လည်းအဆုငွေတွေထည့်ဝင်ကြမယ်ပေါ့။ဒါကြောင့်ဖီလစ်က AFC နဲ့လမ်းခွဲလိုက်ပါတယ်။ဒါပေမဲ့တထေးတွေအချင်းချင်းဆုငွေထည့်ဝင်မှုကိစ္စမှာသဘောတူညီမှုမရကြတာကြောင့်ဆူရှိဆိုင်ဖွင့်မဲ့အစီအစဉ်ကပြတ်သွားပါလေရော။ဒါကြောင့်ဖီလစ်ကသူ့ဘာသာသူဆိုင်ဖွင့်ဖို့ငွေရင်းနှီးရအောင်ဘဏ်တွေမှာပတ်စံလိုက်ချီတယ်။ဘန်တွေကငွေချေးပေးဖို့နေနေတာသူ့ကိုလက်ခံပြီးအောင်စကားမပြောကြပါဘူးသူ့မှာဘန်ကိုအပေါင်ထားစရာအိမ်လဲမရှိကိုပိုင်လုပ်ငန်းလုပ်ခဲ့ဘူးတဲ့ဆိုတော့အထောက်ထားလဲပြစရာမရှိလို့ပါသူလဲမတက်တာလို့ AFC တထေးကြီး Ranch ကိုပြန်အောက်ကျို့ပြီးတော့ဆိုင်ဖွင့်ငွေတောင်းပြီးတော့ Charlotte နေမြေမှာ AFC ဆူရှိဆိုင်ကိုပြန်ဖွင့်ငွေရပါတယ် Phil လဲအချိန်နေမပေးသေးတော့မူလအလုပ်ရှင်စီမှာပြန်ကတ်နေရတာပေါ့နောက်နှစ်နှစ်အကြာမှာ1998ခုနှစ်မှာတော့ Phil ကဆူရှိစာရောင်းတဲ့လုပ်ငန်းကိုကျွမ်းကျင်လာပြီမို့ AFC နဲ့လမ်းခွဲလိုက်ပြန်ပါတယ်ဒီတခါတော့သူတကယ်လမ်းခွဲလိုက်တာပါကိုပိုင်ဆူရှိဆိုင်ကိုမဖြစ်ဖြစ်အောင်ဖွင့်မယ်လို့လည်းခိုင်ခိုင်မာမာဆုံးဖြတ်ချက်ချလိုက်ပါတယ်ဒီတခါလဲဘန်နီမှာပတ်စံလိုက်ချီတာမရပါဘူးဒီတော့သူစုထားတဲ့ပတ်စံလေးနည်းနည်းရယ်မိသားစုရဲ့အကျွေးဝယ်ကတ်တွေနဲ့အတူကြီးကြီးပေးပြီးတော့ချေးယူလိုက်တဲ့ပတ်စံတွေပေါင်းပြီးတော့ဆူရှိဆိုင်လေးစားဖွင့်ပါတယ်ဆိုင်နာမည်ကို Hisho Sushi လို့နာမည်ပေးလိုက်ပါတယ် Hisho ဆိုတာကဂျပန်လို Starting Victory တေချာပေါက်အောင်မြင်မှုလို့အဓိပ္ပာယ်ရပါတယ်အခုသူ့ဘေးနားမှာလက်တွဲလုံးမဲ့ပါတနာတယောက်ရှိနေပါပြီ။နယူးယောက်မြို့မှာကျင်းပတဲ့တကြံပွဲမှာဆုံတွေ့ချစ်ကြိုက်ခဲ့ပြီးတော့လက်ထပ်လိုက်တဲ့သူ့မိမခရစ်စတီနာတန်မှာမြမအမျိုးသမီးပါပဲ။ဆူရှိဆိုင်တွေကိုဖွင့်ဖို့လွင် Family ဆိုတဲ့နာမည်နဲ့ကုမ္ပဏီထောင်လိုက်တယ်။သူတို့လင်မယားနှစ်ယောက်ကရုံးခန်းမငှားနိုင်လို့အင်ရှေးဧည့်ခန်းလေးကိုရုံးခန်းလုပ်ထားရပါတယ်။နေကွေးတဲ့အင်တာနက်ကိုသုံးပြီးတော့ဆူရှိဆိုင်ဖွင့်ခြင်းနဲ့ကုန်တိုက်တွေကိုအဆက်အသွယ်လုပ်ရပါတယ်။ဖီလစ်ကကျွန်တော်တို့လင်မယားနှစ်ယောက်ကညာလုံးပေါက်အလွတ်လွတ်ရင်းနဲ့အေးအေးပြက်ခဲ့ရတဲ့ညတွေမနှဲပါဘူး။နောက်ပြီးလက်ထဲမှာကျန်တဲ့ပတ်စံလေးလည်းဘယ်တော့အကုန်သွားမလဲဆိုတာစိုးရင်စိတ်နဲ့အိမ်မရတာလည်းပါပါတယ်။တနေ့မှာအလုတ်အမဲလူတယောက်ကဆက်သွဲလာပါတော့တယ်။အင်ဒီယားနာကကုန်တိုက်ပိုင်ရှင်တယောက်ပါ။သူ့ကုန်တိုက်မှာဆူရှိဆိုင်လာဖွင့်စေခြင်းလို့ကျွန်တော်နဲ့တွေ့ဖို့ချိန်လိုက်ပါတယ်။အဲ့ဒီအချိန်ထိကျွန်တော်မှာ business card မရှိသေးပါဘူး။ဈေးအပေါ်ဆုံးအညွှန်းအောင်ဆက်ကူနဲ့ business card ကိုကွန်ပျူတာမှာကမန်းကန်ရိုက်ထုတ်လိုက်ရတယ်။ business card ကိုပေးလိုက်တော့ဟိုလူကအကက်ကိုတေချာကြည့်ပြီးတော့ကျွန်တော်ကိုခမည်းမတကယ်ရောလုပ်ငန်းရှိရလားလို့မေးတယ်ဗျ။ကျွန်တော်အယုံကြည်မရှိလို့သူစကားဆက်မပြောတော့ပဲလှည့်ပြန်သွားပါတယ်။ Charlotte နေမြေမှာပထမအဦးဆုံးဖွင့်လိုက်တဲ့ Hisho Sushi တိုင်းကအရန်ရောင်းကောင်းလာပါတယ်။ဒါကြောင့်စိုင်သစ်တွေကိုတိုးချက်ဖွင့်လာရတယ်။စိုင်စဖွင့်ပြီးတော့10နှစ်တာကာလမှာစိုင်တွေအများကြီးဖွင့်နေရလို့ဝန်ထမ်းတွေလည်းအများကြီးခံနေရပါတယ်။ American ရဲ့ပြည်နယ်ပေါင်း40ကကုန်တိုက်တွေ၊လေးစိတ်တွေ၊ဆေးရုံကြီးတွေ၊တက်ကတူတွေနဲ့စစ်တပ်တွေမှာ Hisho Sushi တိုင်းပေါင်းကို900ဖွင့်လည်နိုင်ခဲ့ပါတယ်။2008ခုနှစ်အလွန်စီးပွားရေးကျဆင်းနေလို့အလုပ်လက်မဲ့များနေတဲ့ကာလမှာသူ့ရဲ့ဆူရှိဆိုင်တွေကအမေရိကန်လူမျိုးများစွာကိုအလုပ်ပေးထားနိုင်ခဲ့ပါတယ်။ဒီအတွက်ကြောင့်လည်း2011ခုနှစ်မှာအမေရိကန်သမ္မတအိုဘားမားကအိမ်ဖြူတော်ကိုဖိတ်ပြီးတော့ဂုဏ်ပြုတဲ့အခမ်းအနားကိုတက်ရောက်ရတဲ့စီးပွားရေးလုပ်ငန်းရှင်တွေထဲမှာဖီလစ်တယောက်ပါဝင်ခဲ့ရတယ်လို့သူဟာသမ္မတကတော်ထိုင်တဲ့ရှေ့ဆုံးတန်းကထိုင်ကုန်မှာနေရာယူထိုင်ခွင့်ရခဲ့ပါတယ်။သူ့လုပ်ငန်းတွေဘာကြောင့်ဒီလောက်အောင်မြင်ရတာလဲလို့မေးတဲ့အခါမှာဖီလစ်ကအခုလိုပြောပြပါတယ်။ကျွန်တော်တို့ကုမ္ပဏီကိုတည်ထောင်ခဲ့တဲ့နေ့ကစပြီးနေ့အတော်ကြာကြာကျွန်တော်နဲ့ဝန်ထမ်းတွေအားလုံးဟာစူးစမ်းအလုပ်လုပ်ခဲ့ကြပါတယ်။နေ့တိုင်းအချိန်ပိုတွေအများကြီးဆင်းကြတယ်။စနေတနင်္ဂနွေနေ့လည်းအနားမယူဘဲနဲ့အလုပ်လုပ်ခဲ့ကြတယ်။ကျွန်တော်တို့အားလုံးရဲ့ကောင်းတဲ့မှာကုမ္ပဏီအတွက်အမျက်ငွေရဖို့တစ်ခုကိုပဲစဉ်းစားခဲ့ကြပါတယ်။အဲဒီလိုစူးစမ်းခဲ့ကြလို့လည်းကုမ္ပဏီကအတော်လေးကိုအောင်မြင်လာခဲ့တယ်။ဆူရှိဆိုင်သစ်တွေအများကြီးတိုးချဲ့ဖွင့်လှစ်နိုင်တယ်။ဝန်ထမ်းတွေလည်းအများကြီးခန့်နိုင်ခဲ့တယ်။အမျက်တွေလည်းအများကြီးရလာခဲ့ပါတယ်။ဒါပေမဲ့နှစ်တွေကြာလာတဲ့အခါမှာကျွန်တော်ရဲ့ဝန်ထမ်းတွေကအရင်လိုအလုပ်ထဲမှာတက်တက်ကြွကြွမရှိတော့ပါဘူး။မပြောကြတော့ဘူးလို့ဆိုတာကိုကျွန်တော်ကသတိထားမိလို့ကျွန်တော်စိုးရင်လာတယ်။သူတို့ကိုကုမ္ပဏီစထောင်တုန်းကလို့တက်တက်ကြွကြွပျော်ပျော်ရွှင်ရွှင်နဲ့လုပ်နေစေချင်တယ်။ဒါပေမဲ့အဲ့ဒီလိုဖြစ်လာစေဖို့ဘယ်လိုလုပ်ရမှန်းကျွန်တော်မသိဘူးဖြစ်နေရဲ့ဗျ။သူတို့ဟာလာစားတွေကောင်းကောင်းရနေကြတာမို့ငွေနဲ့တော့သူတို့ကိုဆွဲဆောင်လို့ရမှာမဟုတ်ဘူးဆိုတာကိုကျွန်တော်သိနေတယ်။2009ခုနှစ်လောက်မှထင်တယ်။ကျွန်တော်ဆရာတယောက်စီကလက်ဆောင်ရထားတဲ့အင်္ဂလိပ်စာအုပ်တောက်ကိုဖတ်ကြည့်မိရဲ့ဗျ။ Jim Collins ရဲ့ Good to Great Why Some Companies Make the Leap and other don't ဆိုတဲ့စာအုပ်ပါဒီစာအုပ်ကြောင့်ကျွန်တော်တို့ကုမ္ပဏီကအခုလိုအောင်မြင်ခဲ့တယ်လို့ပြောနိုင်ပါတယ်စာအုပ်ထဲမှာတချို့ကုမ္ပဏီတွေဟာဘာကြောင့်အကြီးကျယ်အောင်မြင်ပြီးတချို့တွေကြတော့ဘာကြောင့်မအောင်မြင်ရတာလဲဆိုတာကိုအချက်လက်တွေနဲ့ရှင်းလင်းရေးပြထားတာပါအဲ့ဒီစာအုပ်ကိုဖတ်ကြည့်ပြီးမှကုမ္ပဏီတွေဟာအမျက်ငွေတစ်ခုတည်းရဖို့လုပ်ရမှာမဟုတ်ဘူးဆိုတာကိုသိလိုက်တယ်အမျက်ငွေတစ်ခုတည်းကိုကြည့်တဲ့ကုမ္ပဏီကအောင်မြင်မှုနဲ့ကြာရှည်မရက်တည်နိုင်ဘူးတဲ့ရည်ရှိအောင်မြင်ခြင်းနဲ့ကုမ္ပဏီတွေမှာဝန်ထမ်းတွေအတွက်ထုံနှန်းရင်ချေးမှုကာချာတွေရှိတင်နေတဲ့ကျွန်တော်တို့ကုမ္ပဏီမှာကာချာဆိုတာမရှိဘူးကြားလည်းမကြားဘူးကုမ္ပဏီကာချာရှိရမယ်ဆိုတဲ့အချက်ကိုကျွန်တော်အတော်လေးစိတ်ဝင်စားသွားတယ်အဲ့ဒါနဲ့ကာချာနဲ့ပတ်သက်တဲ့စာအုပ်တွေကိုဝယ်ဖတ်တယ်
စာကြည့်လိုက်ကိုသွားပြီးတော့ရှာဖတ်တယ် Starbuck McDonald's နဲ့ Google ရဲ့အကြောင်းရေးထားတဲ့စာအုပ်တွေကနေသူတို့မှာဘယ်လို culture ရှိတယ်ဆိုတာကိုလေ့လာတယ်အဲ့ဒီမှာကျွန်တော် culture အကြောင်းတော်တော်သိလိုက်တယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကစပြီးတော့ Hishu Sushi ရဲ့ culture ကိုကျွန်တော်စတင်အကောင့်ထဲပို့လိုက်တယ်ကျွန်တော် manager ကိုခေါ်တွေ့ပြီးတော့ culture တစ်ခုကိုအကောင့်ထဲပို့ကြဖို့ဆွေးနွေးတိုင်ပင်ကြတယ် နှစ်လလောက်ကြာတော့ကျွန်တော်တို့ Hishu Sushi culture ကိုစတင်အကောင့်ထဲပို့ကြတယ် ဝန်ထမ်းတွေကိုတစ်ပတ်မှာနှစ်ကြိမ်ယောဂကျင့်တာလုပ်ပေးတယ်အပန်းဖြေကစားခွင့်တွေလုပ်ပေးတယ်စာကြည့်တိုက်လေးတွေလုပ်ပေးတယ်ဝန်ထမ်းတွေရဲ့မွေးနေ့ပျော်ပွဲလေးတွေကျင်းပပေးတယ်နောက်ဆုံးတရုတ်နှစ်သစ်ကူးပွဲခရစ်မတ်ပွဲတကြံရေပတ်ကစားတာတွေပါလုပ်ပေးတယ်ကျွန်တော်ဒီကနေ့ပြပြသွားတဲ့အကြောင်းအရာလေးကသင်အတွက်အနည်းငယ်များအကျိုးရှိစေတယ်ဆိုလို့ရှင်ကျွန်တော်ရဲ့ channel လေးကို like and share subscribe လုပ်ပေးဖို့တော့မမေ့နဲ့နော်နောက်တဲ့ video တွေတင်နိုင်ပါလေတည်ရအောင်ဘေးနာခေါင်းလောင်းလေးကိုနှိပ်သွားပေးကြပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ